ဒုက္ခသစ္စာအနေနဲ့ဓာတိဒုက္ခတော့ပြီးခဲ့ပြီဖြစ်တဲ့အတွက်ဒါတွေးပြီးယူရတဲ့ဒုက္ခပေါ့တွေးပြီးတော့အတိညာနဲ့သိရတဲ့ဒုက္ခဒါပြောခဲ့ပြီးပါပြီစရာဒုက္ခကြတော့မိမိတို့ကိုဘာများဒုက္ခပေးသလဲဆိုတော့အိုအိုမှုကနာမှုတေမှုစီရောက်အောင်တွန်းပို့တဲ့ဒုက္ခဒါကြောင့်အိုနာတေသို့မောင်းနှင်ဖို့လူတို့မမြဲပါဆိုပြီးအနိစ္စလက္ခဏာကိုပြတဲ့ဒုက္ခပေါ့အနိစ္စမမြဲခြင်းဆိုတဲ့လက္ခဏာကိုပြတဲ့ဒုက္ခအနေနဲ့မိမိတို့ဒုက္ခရောက်ကြတယ်စရာဒုက္ခကယာတိဒုက္ခကလည်းကြတော့မိမိတို့မှာနာယောဂဖြစ်လာရင်ခိုကိုရာမရှိအာကိုစရာမရှိခိုကိုရာမဲ့တွေရာမဲ့အာနွယ်လာချေပါဆိုပြီးတော့ဒါပြောခဲ့ဓာတိဗျာတိပြီးတဲ့အခါမရဏဒုက္ခကြတော့တေပြေးဆိုရင်ပစ္စည်းအလုံးဟာစွန့်ပစ်ခဲ့ရမိမိရုပ်ခန္ဓာကြီးရောယုံနာနှစ်ပါးရောကျန်တဲ့ကိုပိုင်ဆိုင်ထားသမျှပိုင်ဆိုင်တယ်လို့ထင်တဲ့အရာမှန်သမျှအကုန်စွန့်ပစ်ခဲ့ရတဲ့အတွက်ကိုပိုင်ဥစ္စာမရှိဘူးဆိုတဲ့သဘောတရားကိုအဲမရဏဒုက္ခအနေပြပိုင်ဆိုင်မှုမရှိဆိုးရွားမှုမရှိဘူးဆိုတော့အနတ္တဆိုတဲ့လက္ခဏာကိုပြတဲ့သဘောပဲญาติဒုက္ခလည်းပဲအနာယောဂဆိုတာအာကိုစရာမရှိကိုယ့်ကိုယ်ကိုလည်းအာကိုလို့မရဘာမှမတတ်နိုင်ဆိုပြီးအနတ္တလက္ခဏာကိုပြတဲ့ဒုက္ခတွေပေါ့ဒီတော့ဒီဒုက္ခတွေမှာတင်ပဲတည်တည်ကြာကြာသတိထားကြည့်ရင်အနိစ္စတို့အနတ္တတို့ဆိုတာပါနေတာကိုတွေ့ရအနိစ္စဆိုတဲ့သဘောတရားနဲ့အနတ္တဆိုတဲ့သဘောတရားပါနေတာကိုဒါတွေ့ရပါတယ် Nowလူရာမပြည့်ဘူးယံပိဿာဏလပတိတံပိဒုက္ခံဆိုတဲ့ကိစ္စလည်းပဲဒီလိုဒုက္ခမျိုးနောက်တစ်ခါချစ်ခင်နေတတ်တာတွေနဲ့ ꀜ ကွင်းမချစ်မနေတတ်တာတွေနဲ့ပေါင်းဆောင်တဲ့ဒုက္ခများဟာလည်းပဲလူမပြည့်ဝအာမယတဏှာကျွန်ကြီးပဲဆိုတဲ့ကျွန်ဖြစ်ကိုရောက်စေတဲ့ဒုက္ခဖြစ်မိမိတို့ဘဝမှာဒီတော့လူဘဝတစ်ခုရလာရင်ဘဝရဲ့လူရလာရင်ဒီလိုဆက်ဆုပ်เสียကောင်းတဲ့အတုံးမကြမှုတွေကြောင့်ပဲဒါကိုဒုက္ခဖြစ်နေတယ်လို့ကိုပြန်ပြီးသတိထားဆင်ခြင်းသိအောင်ကြိုးစားသိဖို့အတွက်ဒုက္ခကိုသိဖို့အတွက်ဘုရားကဟောထားတာမလို့သိအောင်မိမိတို့မြင်အောင်ကိုပြန်ကြည့်ရအဲ့ဒီဒုက္ခတွေဟာလူလောကမှာရှိတဲ့ဒုက္ခတွေဟာအခုပေါ်ပေါ်တင်တင်ပြောလို့ရတဲ့ဒုက္ခလောက်ပဲပြောရတယ်လူတယောက်မှာဒုက္ခရေတွက်ပြမယ်ဆိုရင်ရေတွက်လို့မရဘူး။ခုနပြောတဲ့ဇာတိဒုက္ခ၊ဇရာဒုက္ခ၊ဗျာတိဒုက္ခ၊ပိယေဟိဝိပယောဂဒုက္ခ၊အပိယေဟိတံပယောဂဒုက္ခ၊ယံပိဿာနလပတိတံပိဒုက္ခဆိုတဲ့စိတ်ဆန္ဒအတိုင်းဖြစ်နေတာတွေမဖြစ်တဲ့ဒုက္ခ။အဲဒီလိုဒုက္ခတွေမှာတယောက်စီမှာလိုက်ပြီးတော့ရေတွက်ပြမယ်၊ကြဲချက်ပြမယ်ဆိုရင်ဒုက္ခဆုံးနိုင်မှာမလား။မဆုံးနိုင်ပြောလို့မဆုံးနိုင်ပြောလို့မဆုံးနိုင်တဲ့အတွက်ကြောင့်မြတ်စွာဘုရားကနောက်ဆုံးမှာတန်ခိတ်ဒီနာချုပ်ပလိုက်တဲ့ဒုက္ခတွေဒုက္ခကောင်ချုပ်ကိုထုတ်ပြလိုက်တယ်တန်ခိတ်ဒီနာပြင်စုပါဒနဲ့ခန္ဓာဒုက္ခဆိုပြီးတော့ဒုက္ခတို့ရဲ့အချုပ်ကိုထုတ်ပြအဲ့ဒီဒုက္ခတွေဒီဘဝရဲ့လို့ရလာရင်ဒီဒုက္ခကရမှာပဲဘဝရဲ့လို့ဖြစ်လာရင်ဒီဒုက္ခကပါပြီးသားပဲဆိုပြီးတော့ဘုရားကညွန်ပြပါတယ်သိအောင်ပြောတယ်အဲ့တော့သူကတိအောင်ပြောတာကိုမိမိတို့ကတိအောင်မြင်အောင်ကြည့်ရဒုက္ခကိုဘာလို့ရမလဲတိအောင်မြင်အောင်ကြည့်ရဘဝရဲ့လို့ဖြစ်လာရင်ဒီဒုက္ခကရပြီးသားပဲဒုက္ခကဖြစ်ပြီးသားပဲဖြစ်လာတဲ့ဘဝတွေမှာရလာတဲ့ဒုက္ခတွေကိုဖျားတော်မှလည်းပဲမတတ်နိုင်ဘူးတရားတော်မှလည်းပဲမတတ်နိုင်ဘူးဘယ်ကုသိုလ်ကံအကုသိုလ်ကံမှလည်းမတတ်နိုင်ဘူးဒီတော့ဘုရားလည်းမကယ်နိုင်ဘူးကုသိုလ်ကံအကုသိုလ်ကံတွေကလည်းမကယ်နိုင်တဲ့အတွက်ကြောင့်အဲ့ဒါကိုဒုက္ခရဲ့လို့အတိအကျသတ်မှတ်ပါတယ်ကယ်တင်လို့မရတဲ့အခြေအနေမလို့ဘာလို့သတ်မှတ်လဲဒုက္ခမိမိတို့အိုဘေးနာဘေးတေဘေးကွဲပြားခြားနာတဲ့ဘေးတွေအလိုမပြည့်တဲ့ဘေးတွေဟာဘုရားလည်းပဲကယ်လို့ရလားမရဘူးကုသိုလ်ကံအကုသိုလ်ကံတွေရောကယ်လို့ရလားမရဘူးအဲ့ဒါသဘောပေါက်ဖို့ရေးကြည့်တယ်အဲ့ဒါသဘောမပေါက်ရင်မိမိတို့ကရှေ့ကိုမတိုးနိုင်
ဒုက္ခကိုသဘောမပေါက်တဲ့အခါကျရင်ရှေ့သွားလို့မရဒုက္ခကိုသဘောပေါက်တော့မှရှေ့ကိုနည်းနည်းလေးဆက်သွားလို့ရနည်းနည်းဒီပေါ်ဆက်သွားလို့ရဒုက္ခဆိုဒီမှာကဘယ်သူမှကယ်လို့မရတဲ့အတွက်ကြောင့်ဘယ်သူမှကယ်လို့မရဘူးဆိုရင်ဒုက္ခရောက်သလားမရောက်ဘူးလားရောက်ပုဂ္ဂိုလ်ရေးရလဲကယ်လို့မရဘူးတရားဓမ္မရေးရလဲကယ်လို့မရတရားဓမ္မရေးစရာကကံတရားကိုပြောတာပါဘာတရားလဲကံတရား ကုသိုလ်ကံဘလောက်ကောင်းကောင်းဒုက္ခကလွတ်သလားမလွတ်ဘူးအိုနာတေမွဲကွဲဆိုတာအထီးကျန်လူဆင်းရဲငမွဲဆိုတာအဲ့ဒီဂုံပုတ်တွေဟာရပြီးသားပဲအဲ့ဒီဒုက္ခတွေဟာရောက်ပြီးသားပဲအထီးကျန်လူဆင်းရဲငမွဲဆိုတဲ့ဒီလိုဒုက္ခအဲ့ဒီဂုံပုတ်မိမိတို့ရပြီးသားလူတွေဟာဘာပဲပြောပြောကိုပတ်ဝန်းကျင်နဲ့နေတယ်ဆိုပေမဲ့ခုနကပြောခဲ့တဲ့ယောဂဝေဒနာဖြစ်ရင်အထီးကျန်သလားမကျန်ဘူးလားကျန် လူဆင်းရဲတဲ့ဘာဖြစ်လို့ဆင်းရဲလဲဘာဖြစ်လို့ဆင်းရဲလဲဆိုတော့လိုတဲ့ဆန္ဒပြည့်မှာမပြည့်ပဲတနေ့လာလဲရှာနေ့နေ့လာလဲရှာအိုလဲရှာပြိုလဲရှာနဲ့ရှားတာဆုံးမှမဆုံးပဲဒီတော့ဆင်းရဲသလားမဆင်းရဲဘူးလားဆင်းရဲလို့ရှာတာပေါ့ချမ်းသာရင်ပဲရှာတော့အဲ့တော့လူဆင်းရဲငမွဲဆိုတာကသေသွားတဲ့အခါကျတော့ဘာမှယူမသွားနိုင်ဘာဖြစ်စီးမှမရှိတော့ဘူးဆိုတဲ့အခြေအနေ ကိုယ်ပိုင်မှမရှိပဲကိုယ်ပိုင်မရှိတော့မွဲသလားမမွဲဘူးလားဆိုရင်မွဲတာ။ဒါအောင်ဒီဂုံပုတ်တွေဟာမိမိတို့စီမှာရနေတဲ့ဂုံပုတ်တွေ။တတိထားပြီးတော့ဆင်ကျင်ရမယ်။အဲ့ဒါမသိတဲ့အခါကျတော့ကိုယ်ကိုယ်ကိုချမ်းသာတယ်လို့တော့အထင်ကြီးတာပေါ့။ယူဆတာလေ။အထင်ကြီးတယ်။အထင်ကြီးပြီးတော့အထင်နဲ့ပေါ့မိမိတို့ကိုယ်ကိုကြွားတယ်။နောက်ตายာနေတဲ့ကျေနပ်နေတယ်။ အထင်နဲ့ယူဆနေတယ်အဲလိုယူဆတဲ့အခါကျတော့ဒုက္ခပျောက်သွားပြီးတော့မိမိတို့တဏ္ဍာမှာခိုင်မာတဲ့အနေကောင်းတဲ့အနေမြဲတဲ့အနေမြင့်မားတဲ့အနေအဲ့ဒါတွေရောက်လာဒီတော့အဲ့ဒီဒုက္ခတွေဟာဒီဂုံပုတ်တွေဟာမိမိတို့တဏ္ဍာမှာရှိနေတယ်ဆိုတာကိုမသိမဖြစ်သိအောင်အမြဲတမ်းကြည့်ပေးရနေ့တိုင်းကြည့်ပေးရ ပုဂ္ဂိုလ်မှာရှိနေတဲ့အထီးကျန်လူဆင်းရဲငမွဲဆိုတာနှလုံးသွင်းပေးရစိတ်ထဲမှာပေါ်အောင်ဆင်ခြင်စဉ်းစားအဲဒီလိုပေါ်အောင်ဆင်ခြင်စဉ်းစားလို့သိရင်ဘာလို့သိတာလဲဒုက္ခသစ္စာကိုသိတာဒုက္ခသစ္စာသိတာဆိုလို့ဟိုကောင်းကိုက်ပိုင်းနာတဲ့အခါမကန်ကြီးမကန်တာဖြစ်ပါတယ်ဆိုတာဒါဒုက္ခကိုသိတာမဟုတ်ပါဘူးအဲဒါလို့ဒုက္ခမျိုးသိတယ်ဆိုတာကအပျော်သိပဲသဘောတရားအနေနဲ့သိတာကငူကိုက
တတ်နိုင်တဲ့အတွက်တို့ဟာထီးကျန်နေတယ်ဆင်းရဲနေတယ်မွဲနေတယ်ဆိုတဲ့သဘောတွေအဲ့ဒါတွေကိုမြင်အောင်ကြည့်ရဒုက္ခဆိုတာအခုပြောခဲ့တဲ့အတိုင်းဘယ်သူဘယ်သူမှကယ်လို့မရရင်ဘာရောက်လာလဲဒုက္ခကရောက်လာမိမိတို့ဖြစ်ပေါ်လာတဲ့အခါမှာဘုရားတော်မှကယ်လို့ရသလားမရကိုပြုလုပ်ချက်တရားရောကာကွယ်ပေးနိုင်သလားမကာကွယ်ပေးနိုင်ကိုပြုလုပ်ခဲ့တဲ့ကောင်းမှုမကောင်းမှုကောင်းတဲ့ကံမကောင်းတဲ့ကံဘယ်ကံကမှမကာကွယ်ပေးနိုင်ဟိုခြင်းနာခြင်းသေခြင်း क्वे ပြားခြင်းနော်မွဲခြင်းတေခြင်းဆိုတဲ့ဟာတွေဟာကံတရားကလည်းတတ်နိုင်သလားမတတ်နိုင်ဘုရားကောတတ်နိုင်သလားမတတ်နိုင်အဲ့မတတ်နိုင်တဲ့အတွက်ဘာရောက်တယ်လို့ခေါ်လဲဒုက္ခရောက်တယ်လို့ခေါ်ပါတယ်အဲ့တော့ဒီဒုက္ခကိုအဲ့ဒီပုံစံနဲ့မှအဲ့ဒီဒုက္ခတွေထဲမှာမှနောက်ဆုံးမိတ်ကဲရှိရှိသမျှအလုံးချုပ်ပြီးပြောလိုက်ပါတော့မယ်တန်ခိတ်တေနပြင်စုပါရနဲ့ခန္ဓာဒုက္ခချုပ်ပြီးပြောမယ်ဆိုရင်တော့အစွဲကြောင့်စွဲလန်းပြီးယူထားတဲ့ခန္ဓာတွေကနှိမ့်ဆက်လို့စွဲလန်းပြီးယူထားတဲ့ခန္ဓာတွေနှိမ့်ဆက်ခြင်းခံနေရတဲ့အတွက်ကြောင့်ဒါလည်းဒုက္ခပဲတဲ့စွဲလန်းခြင်းဆိုတဲ့ဥပါဒံတရားတွေဥပါဒဏ်တွေကနေယူထားပြီးတော့ပုံပေါ်နေတဲ့ခန္ဓာတွေကြောင့်ဒုက္ခပဲတဲ့အဲခန္ဓာတွေဖြစ်ပေါ်နေခြင်းဟာလည်းဒုက္ခပဲတဲ့ဒီတော့အဲ့ဒီဥပါဒဏ်ရဲ့ခန္ဓာမှာဟိုတော့ကပြောခဲ့တဲ့အဓိပ္ပာယ်တွေဟာစာသုံးပေသုံးတယ်ဒါပေနေအပြင်ဥပါဒဏ်ကိုအစွဲလို့ပြောတယ်ပြင်းထန်စွာယူထားခြင်းလို့လည်းပြောတယ်နောက်တစ်ချက်ကဆုံဆုံဖြတ်ဖြတ်ကျန်စီခြင်းဆုံဖြတ်ချက်ချထားဆုံဖြတ်ချက်ကဘာနဲ့ချလဲအစွဲမှာဥပါဒဏ်မှာခန္ဓာအဖြစ်ပြောရင်ခန္ဓာ၅ပါးကိုစွဲပြီးတော့ဆုံးဖြတ်ချက်ချရုပ်ပိုင်းဆိုင်ရာကိုစွဲပြီးတော့ဆုံးဖြတ်ချက်ချထားမတ္တမှုပိုင်းဆိုင်ရာကိုစွဲပြီးတော့ဆုံးဖြတ်ချက်ချ
အဲ့တော့အဲ့လိုဆုံးဖြတ်ချက်ချတဲ့သဘောတရားကိုဥပါဒဏ်နဲ့ခန္ဓာဥပါဒဏ်လို့သုံးတယ်ဆုံးဖြတ်ချက်ချတာပြီဆိုရင်ပြင်မတော့မလားမပြင်တော့ဘူးစသိတယ်ဟိုကအဲ့ဒီအသိနဲ့သိမျက်စိကလူတစ်ယောက်ကိုမြင်တဲ့အခါမှာအမှန်တရားအနေနဲ့တွေ့ရတာကရုပ်ပိုင်းဆိုင်ရာအစင်းတရံကိုတွေ့ရအစင်းတရံရဲ့သဘာဝကပေါက်ပြန်ပြည့်စည်တတ်တဲ့သဘောသို့တော်မိမိတို့ကဆုံးဖြတ်ချက်ချတာကဘယ်လိုဆုံးဖြတ်ချက်ချလဲလူပဲလို့ဆုံးဖြတ်ချက်ချအဖြူရောင်ပဲ၊နီရောင်ပဲ၊အပြာရောင်၊အဝါရောင်ပဲလို့ဆုံးဖြတ်ချက်ချကြ။စိတ်ထဲမှာဇွဲပြီးတော့ပေါ်တဲ့ပုံကဘုံမှာဖြစ်တာကဖြစ်ပြက်ပေါက်ပြန်ပြည့်စည်တတ်တဲ့သဘောစိတ်ထဲမှာပေါ်တာကပုဂ္ဂိုလ်တ attva ပုဂ္ဂိုလ်တ attva အနေနဲ့ပေါ်တာဘသူကဖန်ပြီးပြီလဲဥပါဒာနဲ့ခန္ဓာကအစွဲအနေနဲ့ပုံပေါ်ပြီးတာပုဂ္ဂိုလ်တ attva မဟုတ်ပဲနဲ့ဟုတ်တယ်လို့ဆုံးဖြတ်ချက်ချဘသူကပုံပေါ်တာလဲဥပါဒာနဲ့ခန္ဓာကပုံပေါ်တာအဲ့ဒီဥပါဒဏ်နဲ့ခန္ဓာနဲ့ပုံခေါ်လိုက်တဲ့အခါမှာဟိုတလောကပြောခဲ့သလိုပဲခန္ဓာအစ်စ်ကတော့အခုမြင်ခုပြောက်ပဲရေပေါ်မှာထင်တဲ့အယုတ်လိုသို့သောဥပါဒဏ်နဲ့ခန္ဓာကမပြောက်နိုင်ဘူးပြင်ခေါ်ပြားမှာထင်နေတဲ့ဆွဲထင်နေတဲ့ပုံလိုဒီခန္ဓာကိုဆွဲပြုပြီးပဲဖြစ်ပေါ်လာတဲ့ပုံ ਨੇ အဲ့ဒီပုံတွေကစိတ်ထဲမှာဆွဲထင်နေတယ်စိတ်ထဲမှာဆွဲထင်နေတော့စိတ်ကရောက်တိုင်းရောက်တိုင်းစိတ်ကအဲ့ဒါနဲ့တိုက်ဆိုင်တိုင်းတိုက်ဆိုင်တိုင်းအဲ့ဒီပုံတွေကပြန်ပြန်ပေါ်အမှန်တကယ်တော့မူရင်းပုံမှာရှိသေးလားမရှိတော့မူရင်းခန္ဓာကတော့မရှိတော့ဖြစ်ပြီးပြည့်သွားပြီအဲ့ဒီမူရင်းခန္ဓာကိုစိတ်ထဲမှာဇွဲထင်ပြီးကြံနေတဲ့သဘောတရားကနေပြီးတော့တစ်ခါတစ်ခါပြန်ပြန်ထုတ်ပေါ်တဲ့အခါမှာပြန်ပြန်ပေါ်လာတယ်ခဲဒီတော့ပြန်ပေါ်လာတဲ့အခါဘာမှပေါ်တာလဲစိတ်မှာပေါ်တာစိတ်မှာပေါ်တာစိတ်မှာပေါ်တော့မိမိတို့စိတ်ဟာပြန်ပေါ်လာတဲ့ဥပါဒဏ်နဲ့ခန္ဓာကလည်းပဲတေချာကြည့်ရင်စိတ်ဟာအမြဲတမ်းဖြစ်သလားမဖြစ်ဘူးအခုဖြစ်ပြီးအခုပြတ်တော့ပြန်ပေါ်လာတဲ့ဥပါဒဏ်နဲ့ခန္ဓာကလည်းပဲအခုဖြစ်ပြီးအခုပြတ်နေပြန်လိုက်သွားတာပဲစိတ်ပေါ်ရင်ဖြစ်လာတဲ့စိတ်ပျောက်သွားရင်သူလည်းပဲဘာဖြစ်လဲပျောက်သွားစိတ်မှဇွဲပြီးဖြစ်ပေါ်တာမလို့စိတ်ကအတွေးနဲ့ပေါ်လာတဲ့အခါသူလည်းပဲပါလာပြန်ပျောက်သွားရင်သူလည်းပဲပြန်ပါသွားဒီတော့ဥပါဒณะခန္ဓာမှာလည်းပဲဘာလက္ခဏာရှိတယ်လဲကြည့်လိုက်တော့ဖြစ်ပြီးပြည့်တယ်ဆိုတဲ့လက္ခဏာရှိသလားမရှိဘူးလားရှိတယ်အဲ့ဒါကိုမြင်အောင်ကြည့်ရဖြစ်ပြီးပြည့်တယ်ဆိုတာမမြင်လို့ရှိရင်အဲ့ဒါလေးမွေးထားတယ်ဘာလို့ထားလဲမွေးထားပြီးတော့ပြန်ပြန်ပေါ်ထုတ်တတ်ကြဖြစ်ပြီးပြည့်သွားပါတယ်မူရင်းတော့မှသွားသေးတာသူကနေပွားထားတဲ့အရာလည်းပဲသူနဲ့ရောပြီးတခါတည်းပါတာပဲလို့သိခဲ့ရင်သူလည်းပဲရေရှည်မရက်တည်နိုင်တော့ဥပါဒံဇွဲဟာရှေ့မဆက်နိုင်တော့ဥပါဒံဇွဲဒီအနိစ္စပဲလို့မြင်ခဲ့ရင်သူလည်းပဲပြက်တာပဲစိတ်ပေါ်တဲ့အခါပေါ်တယ်စိတ်ပြောင်းရင်ပြောက်တယ်အဲ့ဒါလို့သာသိခဲ့ရင်ဒီဥပါဒံဟာရှေ့ဆက်မရှိပါဘူးအဲ့ဒါလို့မသိဘဲနဲ့မွေးမြူပြီးထားမယ်ဆိုရင်တော့ဥပါဒံဆက်သွားမလားမသွားဘူးလားသွားတယ်သွားတယ်ဒါကြောင့်မလို့ဘုရားကဥပါဒณะခန္ဓာကိုဖြစ်ပြက်အနိစ္စဒုက္ခအနတ္တအနေနဲ့ရှုပေးရမယ်လို့ဒါတရားတော်တွေထဲမှာဟောကြားခဲ့အဲအဲ့ဒီနေရာမှာဥပါဒณะခန္ဓာနဲ့ပတ်သက်ပြီးတော့ပြဿနာတွေမျိုးမျိုးတက်ကြအခုနောက်ပိုင်းနောက်ဆုံးမှပြဿနာတက်သွားတာအခုနောက်ဟောနေတဲ့ပုဂ္ဂိုလ်ပေါ့ဥပါဒณะခန္ဓာကိုအတွေးပုံရိပ်အနေနဲ့ယူဆပြီးအတွေးထဲမှာရှိတဲ့ပုံရိပ်ကိုဖြောင်းရင်ဥပါဒณะခန္ဓာပျောက်ပါတယ်ဆိုပြီးတော့ဟောချလိုက်အဲအတွေးပုံရိပ်ဆိုတာကပရမတ္ထတရားမဟုတ်ဘူးအတွေးအချင်းပေါ်တာကစိတ်ထဲမှာပေါ်တာအတွေးနဲ့ပေါ်လာရင်ပြညတ်အတွေးအချင်းပေါ်ရင်ဘသူပဲပဲဝါပဲလို့သိမလားမသိဘူးလားဘာပုံပဲညာပုံပဲလို့သိမလားမသိဘူးလားအဲ့ဒါကပရမတ်မှာမဟုတ်ပဲအပြောပြညတ်အပြောပြညတ်ကိုသူကအပြောပြညတ်ဆိုတာအစတည်းကရှိလားမရှိဘူးရှိတဲ့အရာလားမရှိတဲ့အရာလားဆိုတော့မရှိတဲ့အရာအပြောပဲရှိတယ်သဘောအချင်းမရှိဘူးသဘောအချင်းမရှိတာကြီးကိုဖြောက်ပါဆိုတော့အစတည်းကမရှိတဲ့ဟာကြီးဖြောက်လို့ရမလားမရဘူးအဲ့ဒါမှမှားသွားတယ်အဲ့ဒီအမှားကိုထောက်ကြည့်ရတဲ့အခါတော်တော်ကြီးယူပါဘာဖြစ်လို့လဲဆိုတော့ဒီပိုင်းမှာသွားပြန်မှန်နေတာတွေ့ရဥပါဒณะခန္ဓာအကြောင်းပြောတဲ့အခါမှာအဲ့ဒါသွားမှန်နေတာတွေ့ရလို့တော့ပြဉ္ညာပရမတ်ခွဲတဲ့နေရာမှာမှားသွားတာသွားတွေ့အဲ့ဒါမှတွင်ပဲဇဝေဇဝါတွေဖြစ်ပြီးတော့ဘုရားဟောတာကတခြားဒီဘက်ကပြောတာကတခြားဖြစ်သွားတယ်ဓမ္မစာအုပ်လေးတောင်ပါလာသေးတယ်အမားဝင်ကပါဆိုပြီးတော့အဲ့ဒါမှာစီစစ်တင်ပြထားတာ
အမားဆိုတာကအမားကြီးပဲတက်တက်လည်းမဟုတ်ဘူးတဝက်လောက်ကမှန်နေတာကိုတွေ့ရဘုရားဟောတဲ့တရားတော်ရတိချာတိုက်ကြည့်လိုက်တဲ့အခါမှာဝေဖန်ထားတဲ့ပုံကိုယ်တွေကလည်းပဲပြင်းပြင်းထန်ထန်ဆုံးဖြတ်ချက်ချအမှန်တကယ်တော့တရားကြည့်လိုက်တော့တဝက်ကဟုတ်တဝက်ကမှားဥပါဒံကိုပုံဖော်တဲ့နေရာမှာမှန်တယ်သို့တော်ဥပါဒံကိုပြညတ်ပရမခွဲတဲ့နေရာမှာမှားသွားတယ်အလौသဘောမပါဘူးဆိုတာသွားတွေ့ရဘာမပါတာလဲအလौသဘောမပါတော့အပြောနဲ့တင်ပဲပယ်တဲ့ပုံစံဖြစ်အပြောနဲ့ပယ်လို့ရမရဘူးအပြောကိုလည်းပယ်လို့မရဘူးအပြောနဲ့လည်းပယ်လို့မရအခုကအပြောကိုပယ်အပြောနဲ့ပယ်တာဖြစ်နေတဲ့အတွက်ကြောင့်လောဘလည်းမငြိမ်ဘူးဒေါသလည်းမငြိမ်ဘူးအဲဒီတော့ဥပါဒံဆိုတာအခုစိတ်ဆွဲကြောင်ဖြစ်ပေါ်လာတာစိတ်ပေါ်တိုင်းသူပြန်လိုက်ပေါ်စိတ်ပေါ်တဲ့အခါမှာသူပြန်လိုက်ပေါ်တော့တကယ်တရားချာကြည့်ရင်စိတ်ဆိုတာကပရမတ္ထအနေနဲ့ကိုင်းညွတ်ပြီးတည်တဲ့သဘာဝထင်ရှားရှိသလားမရှိဘူးလားရှိတယ်အဲ့ဒီစိတ်ထဲမှာပေါ်တဲ့ဥပါဒနဲ့ခန္ဓာပုံရိပ်တွေကြတော့ပြည့်ညတ်တယ်ပုံရိပ်ကြတော့ပြည့်ညတ်ဖြစ်သွားတယ်ပြည့်ညတ်ကြတော့တကယ်ရှိသလားဆိုရင်မရှိဘူးတကယ်မရှိဘူးအဲ့ဒီမရှိတာကိုစိတ်ကအရှိမှတ်လိုက်တဲ့အခါကျတော့အဲ့ဒီမှာဒုက္ခဆိုတာရောက်လာမရှိတာကိုဘာလုပ်လိုက်လဲအရှိမှတ်လိုက်တယ်သူကအမှန်တကယ်တော့ဥပါဒနဲ့ခန္ဓာဟာပြောမယ်ဆိုရင်စိတ်ကနေပြန်ပြီးတော့ဖြစ်ပေါ်လာတော့စိတ်ကအရှိတရားဥပါဒနဲ့ခန္ဓာကစိတ်နဲ့ပါလာလို့တာသူရှိတာအဲ့ဒီမှာပါနေတဲ့အမည်တွေကရှိသလားဆိုတော့မရှိဒါပေမဲ့မရှိတာကိုကဘာလုပ်လိုက်လဲအရှိပြန်လှုပ်ထားလိုက်တဲ့အခါဥပါဒณะခန္ဓာကြီးကကိုယ်နှိမ့်ဆက်တော့တာပဲဒီတော့ဥပါဒณะခန္ဓာဒီကသူဒီလည်းပဲအနှိမ့်ဆဆိုတာမြင်အောင်ကြည့်ရအနှိမ့်ဆဆိုတာဥပါဒณะခန္ဓာအနှိမ့်ဆလို့မြင်အောင်ကြည့်ဖို့အတွက်မမြဲတာကိုမြင်အောင်ကြည့်ဖို့အတွက်ဥပါဒณะခန္ဓာဘာမှပေါ်တယ်လဲဆိုတာကြည့်တော့ဘာမှပေါ်လဲစိတ်မှပေါ်စိတ်ကိုပြန်ကြည့်ရစိတ်ကမမြဲဘူးဆိုတာသိသွားရင်ဥပါဒณะခန္ဓာကိုနေလို့ရသေးလားမရတော့ဘူးအဲ့ဒီမှာဖြည့်ရှင်းတဲ့ပြဿနာအဲ့ဒါပဲဟိုအတွေးပုံရိပ်ကိုပယ်လို့ရလားမရဘူးသူ့ကိုဖြစ်ပြီးပြက်တယ်ဆိုတဲ့သဘာဝမြင်အောင်ပြန်ကြည့်တော့မှဟောသူလည်းပဲရောပါသွားတယ်တခါတည်းအဲ့တော့လူတစ်ယောက်နဲ့တစ်ယောက်ကြည့်ပြီးတော့ဖြစ်ပြက်နေစားဒုက္ခအနတ္တလုံးလို့မရဘူးစိတ်ထဲမှာအဲ့ဒါနဲ့ယူလိုက်တဲ့ဥပါဒณะခန္ဓာစိတ်နဲ့တကွပါလာတယ်ရောပြီးတော့ရှုချလိုက်ဥပါဒณะခန္ဓာလည်းပဲရောပြီးဖြစ်ပြက်နေစားဒုက္ခအနတ္တတွေပါသွားမယ်ကိုယ်ကရှုရမှာဥပါဒณะခန္ဓာကိုရှုပါလို့ပြောပေမဲ့အမှန်တကယ်ကဘမဥပါဒณะခန္ဓာဘမတည်လေစိတ်မှတီးတော့စိတ်ကိုရှုချလိုက်လို့ရှိရင်အဲ့ဒါမှကိစ္စပြီးတယ်။ကဲဒီတော့ဥပါဒณะခန္ဓာဖြစ်ပေါ်ပုံနဲ့ဥပါဒณะခန္ဓာအနေစာဖြစ်ပုံလေးကပုံစံနဲ့ပြပြီးပြောမှဖြစ်။ဒီတိုင်းပြောရင်သဘောတရားဆိုတာကမပေါ်ဘူး။ဒီဥပါဒံတို့ဆိုတာကသူ့ကိုရှင်းကျင်ရင်ဓမ္မစကြာဒေသနာတော်မှာသံခိတ္တနာပင်စုပါဒณะခန္ဓာဒုက္ခဆိုတော့သကလုံးလေးပဲရှိတယ်။အဓိပ္ပာယ်ဖွင့်ဆိုချက်မပါဘူး။အဓိပ္ပာယ်ဖွင့်ဆိုချက်မပါတဲ့အခါကျတော့ခဲရင်သွားအောင်ဖခင်ကပြောလိုက်တဲ့အခါမှာကျင်စာဝဂီ၅ဦးကနားလဲတယ်အစွဲတွေကိုစွန့်ပါလို့သူတို့ပြောလိုက်တယ်အဲ့ဒီအစွဲတွေဟာဒုက္ခအစွဲတွေကြောင့်ပဲဒုက္ခအစွဲတွေရှိနေခြင်းဒီပင်လေအစွဲတွေဖြစ်နေခြင်းဒီပင်လေဒုက္ခပဲဒုက္ခတစ္ဆာပဲလို့ပြောလိုက်တော့ကျင်စာဝဂီ၅ဦးကသဘောပေါက်တယ်ဘာဖြစ်လို့လဲတဲ့သူတို့ရဲ့ဘဝလမ်းခီးမှာစွန့်ခဲ့ပြီးတာများပြီဘာတွေစွန့်ခဲ့ရလဲဆိုတော့သူတို့ဘဝမှာအလွန်တရာမှအားကိုးပါတယ်ဆိုတော့ဘေရင်ပညာနက္ခတ္တဘေရပညာစွန့်ခဲ့သလားမစွန့်ခဲ့ဘူးလားသူတို့မှာရှိနေတဲ့ဇနီးမယားသမီးသားပစ္စည်းဥစ္စာဇနီးမယားသမီးသားမရှိလဲပစ္စည်းဥစ္စာတွေအဲ့ဒါတွေစွန့်ခဲ့သလားမစွန့်ခဲ့ဘူးလားစွန့်ခဲ့တယ်စွန့်ပြီးတော့သူတို့ကတော့ထဲမှာထွက်ပြီးတော့ပြင်းပြင်းထန်ထန်ကျင့်ကြသူတို့တွယ်နေတာလေးကသူတို့ကိုယ်သူတို့ငါလို့ထင်နေတဲ့အယူလေးပဲကြံတော့တာသူတို့မှကြံခဲ့တာအဲ့ဒီဒိဋ္ဌိအယူလေးပဲကြံတော့တာကြံတဲ့ကာမဂုဏ်အာယုန်တွေဆိုတာကစိတ်နဲ့ခွာခဲ့ပြီးပြီစိတ်နဲ့ခွာခဲ့ပြီးပြီဒီခန္ဓာကိုယ်ကြီးကိုငါဆိုတာသူတို့မဟုတ်ဘူးဆိုတာမသိလို့သာလျင်သူတို့တရားမရသေးတာသူတို့ရဖို့ကတဲတဲလေးကြံခဲ့အဲ့ဒါကိုကျင့်တဲ့အခါမှာဒီဘက်ပိုင်းမှာပြင်းပြင်းထန်ထန်ကျင့်တော့ဒုက္ခရောက်တဲ့အပိုင်းလည်းသူတို့သိသလားမသိဘူးလားသိနေပြီဒုက္ခရောက်တဲ့အပိုင်းကိုဘုရားကလက်ညှိုးလေးထိုးပြလိုက်တယ်အဲ့ဒီဘက်ကတော့ဒုက္ခအတာကြီးလည်းမထားကြတာချက်ချင်းဒုက္ခရောက်တာကာမတုခါတော့သူတို့ကိုအထူးပြောစရာသိမလို့သူတို့ကိုယ်တိုင်ရကိုဖားခဲ့ပြီးပြီသူတို့ဘဝတွေကိုသူတို့စွန့်ခဲ့ပြီးပြီအဲဒီတော့ဒီပင်စုပါဒณะခန္ဓာဒုက္ခဆိုပြီးတော့ဥပါဒณะခန္ဓာလေးအကြောင်းပြောလိုက်တော့သူတို့ကသဘောပေါက်သွားရှာဘာဖြစ်လို့သဘောပေါက်လဲကိုယ်တိုင်ကစွန့်ခဲ့ပြီးသားကို
ဆုံးခဲ့ပြီသားဆိုတော့အဲ့ဒီအတွေးပုံရိပ်တွေအနေနဲ့စိတ်ထဲမှာပြန်မိလာလားဆိုတော့မလာဘူးသူတို့ချက်နေတဲ့အပိုင်းမှာမလာတော့ဒါရီယာဒုက္ခပဲလို့တင်ပြလိုက်တဲ့အခါမှာသူတို့နားလဲရှိစဉ်ခါတုန်းကဘလို့များဒုက္ခရောက်တယ်လဲကျင့်ပြီးတော့ဒါတွေစွန့်ခဲ့တဲ့အခါမှာဘလို့သက်သာတယ်လဲဆိုတာသူတို့ကသိခဲ့တယ်သိခဲ့တဲ့အတွက်ဒါဒုက္ခပဲလို့ပြောရင်သူတို့ကိုစွန့်ခဲ့လို့ဒါတွေနဲ့ပတ်သက်ပြီးငြိမ်းအေးမှုသမထနီးပေါ့လေငြိမ်းအေးမှုအတိုင်းလျောက်ရနေတာကိုသူတို့သိသလားမသိဘူးလားသိသိတော့ပြေစုပါရဏေခန္ဓာဒုက္ခလို့ပြောတော့သူတို့အတွက်ပေါ်သွားတယ်ကိုယ့်အတွက်ကမပေါ်ဘူးဥပါရဏေခန္ဓာဘလို့ဖြစ်လို့ဖြစ်မှမသိအဲ့လိုတွေဖြစ်အဲ့ဒီတော့ဥပါဒဏ်အကြောင်းပြောချင်ရင်အဲ့ဒီနေရာမှာပဉ္စဝဂ္ဂီ၅ခုအတွက်ဘုရားကပြောလိုက်တာလွဲတယ်။အခုမိမိတို့ကလည်းကြတော့မလွဲဘူး။မလွဲတာမှတကယ်ဇာတ္တပေဒပညာတ္တပုဂ္ဂိုလ်တွေတော့ခုနပြောသလိုပေါ့။သူလူများကိုတခါတည်းကြာကြာနာနာသူတို့အချက်အလက်တွေနဲ့ထုတ်ပြီးပြောနေတာ။အချက်အလက်ဆိုတာကအထောက်ကူပြုပစ္စည်းတွေအများကြီးယူပြီးပြောနေတာတောင်မှလွဲသွားတယ်။ဥပါဒဏ်ခန္ဓာခက်တဲ့အတွက်။အထောက်ကူပြုပစ္စည်းဆိုတာကအဲ့ဒီပုဂ္ဂိုလ်တွေတရားဟောတဲ့အခါမှာခင်မီပစ္စည်းသုံးပါတယ်။ဒါသူတို့အချက်လက်တွေထည့်ထားတယ်။ဒီလက်တော်ထဲမှာထည့်ထားတဲ့အခါကျတော့ကြည့်လိုက်ရင်ပိဋကသုံးပုံကခလုံးနှိပ်လိုက်ကိုလိုချင်တဲ့အကွက်ပေါ်သလားမပေါ်ဘူးလား။ပေါ်တယ်ဥပါဒဏ်အကြောင်းခလုံးနှိပ်ရင်တန်းစီပြီးပေါ်တယ်။ဥပါဒဏ်အကြောင်းနေကြီးပဲထည့်ထား။ဒါပေမဲ့အဲ့ဒီမှာမြင်အောင်ကြည့်မြင်အောင်ကျင့်ဆိုတဲ့အပိုင်းအသိနဲ့အကျင့်ညီအောင်မလုံမိရင်တော့ဥပါဒဏ်ခန္ဓာသဘောတရားမလို့ပုံဖော်လို့မလွယ်ဘူး။မလွယ်တော့အဲ့ဒီမှာချော်သွားပါပညာကိုဘာပြောထင်လဲဥပါဒณะခန္ဓာသွားထင်မရှိတာကြီးကိုဥပါဒณะခန္ဓာထင်ပြီးအဲ့ဒီမရှိတာကြီးပယ်နေတော့အစတည်းကမရှိပါဘူးဆိုကမှပယ်တော့အရာထင်ရဲ့လားမထင်ဘူးအဲ့ဒီခန္ဓာရောက်သွားတယ်ခဲဒီတော့ဒီဥပါဒံကိုနားလဲခြင်းရင်ပရိစ္ဆသမုပ္ပါအခုညီပြန်ယူပါပရိစ္ဆသမုပ္ပါမှာတဏှာပြည့်စရာဥပါဒနာဥပါဒနာပြည့်စရာကမ္မဘောဆိုပြီးတော့ဘဝတွေဖြစ်ပေါ်လာခြင်းဟာဥပါဒံအစွဲကြောင့်ဘသူပဲဖြစ်ဖြစ်ဘဝဖြစ်ရင်ဘာကြောင့်လဲဥပါဒံအစွဲကြောင့်ဥပါဒံအစွဲဒီဘယ်နှမျိုးလောက်လာလဲဆိုတော့ဟိုဘက်ကပြင်စုပါဒณะခန္ဓာထားခဲ့အဲ့ဒီပြင်စုပါဒณะခန္ဓာနဲ့ဒီဘက်ကဥပါဒံနဲ့ဟာဥပါဒံကြောင့်ဖြစ်ပေါ်နေတဲ့တရားတွေနဲ့ဟာအတူတူပဲအဲ့ဒီတရားကိုခန္ဓာဖွဲ့လိုက်ရင်ဥပါဒณะခန္ဓာပြန်ဖြစ်တာဒါတိတော့ဥပါဒံဘယ်ကနေဖြစ်လဲပတ်ဝန်းကျင်ကနေဖြစ်အစင်းသဏ္ဍာန်ရတာတဏ္ဍာနီတဏ္ဍာမုတ်ဆိုနာနီမုတ်ဆိုဆိုင်ရဆိုင်ရသဘောကျသလားမကျဘူးလားကျအဲအဲ့တော့ကိုနဲ့နီးစပ်ရာကိုသဘောကျကြမြန်မာပြည်ကလူတွေကမြန်မာသဘောကျတယုတ်ကတယုတ်ချင်းချင်းသဘောကျကလားကလားချင်းချင်းငါတို့ပဲဆိုပြီးသဘောကျကြကလားတွေတယုတ်တွေအင်္ဂလိပ်တွေသူတို့ပတ်ဝန်းကျင်သူတို့သဘောကျသလားမကျဘူးလားကျအဲ့ဒါကိုဘာဥပါဒံလို့ခေါ်လဲကာမှုပါဒံစိတ်နဲ့ဇွဲပြီးပုံပေါ်ထားတယ်အဲ့ဒီနာလာတဲ့အရာတွေမှန်သမျှသူတို့စိတ်ထဲမှာဇွဲပြီးတော့အကောင်းအနေနဲ့သူတို့ပုံပေါ်ထားတယ်အဲ့ဒါကာမှုပါဒံပတ်ဝန်းကျင်ကနေလာတယ်အဲ့တော့အဲ့ဒီမှာဘာတွေထပ်ထည့်လဲဆိုတော့ဒိဋ္ဌုပါဒံဆိုတဲ့အမြင်မားအယူမားတွေထက်အမြင်မားအယူမားတွေအမြင်မားအယူမားတွေနဲ့စိတ်ကစွဲနေတယ်အမြင်မားအယူမားတွေနဲ့စိတ်စွဲနေတော့ကလားအတုကတုကလားထင်တယ်တရုတ်ကတရုတ်ထင်တယ်အင်္ဂလိပ်ကအင်္ဂလိပ်ထင်တယ်မြန်မာကမြန်မာထင်တယ်အဲ့ဒါဘာနဲ့စွဲတာလဲအယူမားအမြင်မားနဲ့စွဲတာစိတ်မှာစွဲသလားမစွဲဘူးလားစွဲတယ်အားလုံးကိုတော့လူလို့ထင်ကြဒါလည်းစိတ်မှာစွဲတာအယူမအမြင်မအနေနဲ့စွဲတယ်အဲ့ဒီစွဲရတခါလာတယ်နောက်တခါအလေးကျင့်နေရာဖြင့်ဆိုင်ရဆိုင်ရာကိုကျင့်ကြံမှုတွေရှိကြအနေတိုင်းကြာလာတဲ့အခါကျတော့အလေးကျင့်ဆိုတာပါလာတာပဲစားစားသွားသွားနေနေပေါ့အဓိကအဖြစ်တော့သီလဝိရုပါဒံလို့ခေါ်တဲ့အရှင်းဟာဟိုမာယွင်းတဲ့အကျင့်တွေကိုယူတာများပါတယ်မာယွင်းတဲ့အကျင့်တွေမှာစွဲပြီးတော့ခွေးလိုကျင့်နွားလိုကျင့်အတာကိလေသာပေါ့ခန္ဓာကိုယ်ပင်မဆင်းအောင်ကျင့်တဲ့အကျင့်မျိုးတွေကိုသီလပ္ပုပါဒံလို့ယူတယ်သို့တော်လည်းပဲအစွဲနာရင်တော့ကွန်းစားတဲ့အကျင့်လည်းပဲဗဲတဲ့ထဲသီလပ္ပုပါဒံနဲ့ထဲကွန်းစားတာမှားသလားမှန်သလားမှားတာပဲဒါပေမဲ့စွဲသလားမစွဲဘူးလားစွဲနေတယ်အစဉ်ကိုယ့်ရဲ့အစဉ်တဏ္ဍရတာကိုစွဲရင်ကာမှုပါဒံဒါကိုပဲမကောင်းတာကိုအကောင်းအနေနဲ့မှတ်ရင်ဒိဋ္ဌုပါဒံအယူမားအနေနဲ့စွဲတာအလေးအကျင့်ဒါစားနေကြသမင်းစားပြီးဆလိတောက်အောင်မှာဆလိတောက်တဲ့သူတွေပြောတယ်မတော့ရင်ဂရင်းချင်တယ်ကွာဆိုတာအလေးကျင့်အနေနဲ့ဆွဲတာသီလပ္ပုပါဒံအဲ့ဒီဆွဲရလဲပဲဒါအကောင်းအနေနဲ့ပုံဖော်တာပဲဘဝကိုဖြစ်ပေါ်စေတာပဲရှေ့လေးနည်းနည်းတိုးလိုက်ရင်ဘဝဆိုတာရလာလိမ့်မယ်အဲ့ဒီအစွဲကနေတွန်းလိုက်တဲ့အတွက်အတ္တဝရုပါဒံကြတော့အဲ့ဓာရီအကုန်လုံးကို तू ကအရှိအနေနဲ့အခိုင်အမာအနေနဲ့လှုပ်တာဒါတကယ်ဖြစ်နေတာပါကွာ
တကယ်ဖြစ်နေတာပါတို့ဟာအဲ့လိုအခိုင်အမာနေနဲ့လည်းစိတ်ထဲကစွဲထားဒီတော့ဥပါဒဏ်စွဲကြောင့်ပဲဗဇက်ကပြောတယ်လက်ကလှုပ်တယ်စိတ်ကကြံစီတွေးတော့ကြစိတ်ကကြံစီတွေးတော့တဲ့အခါကျတော့မနောကံဗဇက်ကပြောတော့ဝစီကံခန္ဓာကိုယ်ကပြုလုပ်တော့ကာယကံကာယကံဝစီကံမနောကံကိုစုလိုက်တဲ့အခါကျတော့ဘဝဆိုတာဖြစ်ပြုလုပ်တဲ့ဘဝပြုလုပ်တဲ့ဘဝဆိုရင်ပုံပေါ်တဲ့ဘဝလာမလားမလာဘူးလားလာတယ်ပြုလုပ်တဲ့ကောင်မှဆဲတဲ့ကောင်ဆိုလို့ရှိရင်ဒါလူမိုက်ဆိုတဲ့ဘဝအရက်တော့တဲ့ကောင်လူမိုက်ဆိုပြီးတော့သူ့ဘဝအမီရပုံပေါ်လာတာဘာဖြစ်လို့သူဆဲလဲဒေါသကြောင့်နော်အဲဘာဖြစ်လို့သူဆဲလဲဆိုတော့ဆဲတဲ့စကားသံထွက်လာလဲအစွဲကြောင့်အစွဲတစ်ခုခုရှိနေလို့ကောင်းစွဲမကောင်းစွဲနဲ့စွဲပြီးတော့အကောင်းကိုသူမရဘူးမကောင်းတာကိုသူရလိုက်တယ်စိတ်ထဲမှာသူစွဲထားတာဘူးဒါကောင်းနဲ့မကောင်းဘူးလို့ဆွဲထားတော့အဲ့ဒီအကောင်းဆွဲမကောင်းဆွဲကြောင့်ဆဲတယ်ဆိုတဲ့စကားသံထွက်လာပြီးတော့ဆဲတဲ့စကားသံကြောင့်သူ့ဘဝဟာလူယုတ်မှလူမိုက်ဘဝကိုရောက်သွားချာအဲ့တော့ဒီလိုဘဝတွေပေါ်လာခြင်းဟာဘာကြောင့်လဲအစွဲကြောင့်မိမိတို့ဘဝမှာပြောဆိုပြုလုပ်ချက်ကံနေဖြစ်ပေါ်တဲ့ကံနေပြုလုပ်တဲ့ကံနဲ့ဖြစ်ပေါ်တဲ့ကံဘဝရဲ့လို့ရလာရင်ဘာတွေကြောင့်ပဲလို့ပြန်ကြည့်အဲ့ဒီဥပါဒံအရင်းခံနေတာတွေ့ရအစွဲတွေကြောင့်ပြုလုပ်နေတာကိုတွေ့ရလေအစွဲတွေကြောင့်ပြုလုပ်နေတာကဲဒါဆိုရင်မိမိတို့စိတ်ထဲမှာစိတ်ဆင်းရဲစရာတစ်ခုကြုံတယ်ဒုက္ခရောက်စရာတစ်ခုနဲ့ကြုံတယ်ဒုက္ခရောက်တယ်ဆိုလို့ရှိရင်ကိုယ့်အဖြစ်ကိုကိုယ်သေးသေးချာချာပြန်စဉ်းစားကြည့်ဘယ်ကနေဒုက္ခဖြစ်လာတာလဲဆိုရင်အဲ့ဒီအစွဲကနေပြီးတော့ဒုက္ခဖြစ်လာဘယ်ကနေဒုက္ခဖြစ်လဲအစွဲကစိတ်စားခြင်းနဲ့စားစာတစ်ခုမစားတော့စိတ်ထဲမှာဒုက္ခရောက်သလားမရောက်ဘူးဘာဖြစ်လို့ဒုက္ခရောက်လဲစွဲတာကိုစားစရာကိုကောင်းတယ်လို့သူစွဲထားတယ်။ကောင်းတဲ့အရာကိုသူမရတဲ့အခါကျတော့ဘာဖြစ်လဲဒုက္ခရောက်။သူစွဲထားလို့စားစရာဆိုတဲ့အရာဝတ္ထုကိုတရုပ်ခွဲကြည့်ဝေဖန်ကြည့်တဲ့အခါသဘောတရားအရာထုတ်ကြည့်တဲ့အခါစားစရာမှာမျက်စိဖြင့်ကြည့်ရင်အဆင်းရင်တွေ့ရ။နော်သူ့ကိုထိထိတိုးကြည့်ကြိုင်ကြည့်ရင်အဲတွေ့ထိတွေ့ရမယ်။မြည်ကြည့်ရင်အရသာတွေ့ရ။နမ်းကြည့်ရင်အနံ့တွေ့ရ။ဒီဟိုဘက်ဒီဘက်ရွှေ့ကြည့်လှုပ်ရှားကြည့်ရင်အတန်ထွက်လာတာကိုတွေ့ရ။စားစရာလေးတစ်ခုမှဘာသွားတွေ့လဲအသင်းတန်နှံ့ရတာဘယ်နှမျိုးလဲ၅မျိုးအဲ့ဒီဇာတိရတခုမှအဲ့ဒီ၅မျိုးအဲ့ဒီ၅မျိုးရဲ့သဘာဝကပြန်ချုပ်လိုက်ရင်အသင်းလဲပေါက်ပြန်ပြက်စီးတဲ့သဘောအသင်းနှံ့ရတာလဲပေါက်ပြန်ပြက်စီးတဲ့သဘောဒီ၅ခုကိုပြန်ချုပ်လိုက်တော့တခုလဲပြန်ကြပေါက်ပြန်ပြက်စီးတဲ့သဘောပေါက်ပြန်ပြက်စီးတဲ့သဘောမှာအကောင်းဆိုးရှိလားမရှိဘူးသူ့သဘာဝကဒါပဲအဲ့ဒီအကောင်းဆိုးမရှိတဲ့သဘာဝကိုအကောင်းဆိုးဖြစ်အောင်ဘယ်သူကခွဲလဲဥပါဒံကခွဲတာ။ဘဝဉ္ဇဉ်နေရာဖြင့်ကိုကဒီနေရာမှာဒါလေးကောင်းတယ်လို့သတ်မှတ်ထားတော့ကိုလည်းဒီနေရာနေတဲ့ခါကျတော့ဒါကဘာဖြစ်သွားလဲ?အကောင်းဖြစ်သွားတယ်။ဘသူကပုံပေါ်တာလဲ?ဥပါဒံကပုံပေါ်တာ။ဥပါဒံကပုံပေါ်လို့အကောင်းဖြစ်သွားတာ။အဲ့ဒီအကောင်းကိုမရရင်ဒုက္ခရောက်။စိတ်ထဲမှာအကောင်းဆိုတာသူစွဲနေတဲ့အတွက်ဒါမရရင်စိတ်ကဆင်းရဲသလားမဆင်းရဲဘူးလား။တဘာဝကတော့အကောင်းဆိုးရှိလား?မရှိဘူးတဘာဝတဘာဝအတိုင်းပဲပေါ့ပြန်ပြည့်စည်တတ်တဲ့သဘောကသူ့သဘောအတိုင်းပဲဘောလုံးကြီးပေါ်နေတာအဲ့ဒါမှအစွဲကသွားတယ်ဥပါဒံကလာစွဲတာဥပမာပြင်မြန်မာပြည်တိတ်ကြိုက်နေတဲ့ငပိရေဆိုရင်မြန်မာပြည်အနေနဲ့ကောင်းတယ်အင်္ဂလိပ်တွေကောင်းလားပဝန်းကျင်အစွဲရကောင်းမကောင်းဆုံးဖြတ်ချက်ချသွားတယ်နော်ဒူရင်ဒီကြိုက်တဲ့ပုဂ္ဂိုလ်ကောင်းတယ်နန်းနဲ့တချို့အနတ်မခံနိုင်ဘူးမကောင်းဘူးအဲ့တော့ဘယ်ကနေဆုံးဖြတ်သွားလဲပဝန်းကျင်ကနေဆုံးဖြတ်ပဝန်းကျင်မှာဒါနဲ့တွေ့ဒါနဲ့နေဒါနဲ့စားဒါနဲ့တောင်းနေလာခဲ့ရင်ဒါကောင်းတယ်စွဲထားတာစိတ်ထဲမှာကာမှုပါဒံအဲ့ဒါလို့စွဲထားတဲ့အတွက်ကြောင့်ပင်ကိုယ်သဘောကတော့ပျောက်သွားပြီ။ဟောပြန်မျက်စိတတ်တဲ့သဘောရဲ့လို့လာနေတဲ့ရုပ်ပိုင်းဆိုင်ရာအကုန်ပျောက်ပြီးတော့အကောင်းဆိုးခွဲသွားအကောင်းဆိုးဘယ်သူကခွဲလဲ?ဥပါဒံကခွဲတယ်အစွဲကခွဲအစွဲကခွဲတော့အဲ့ဒီဥပါဒံကြောင့်ပဲကောင်းရင်ကျေနပ်တဲ့လက်ခံတယ်ဆိုပြီးတော့ရအောင်ပြုလုပ်ကြ။မကောင်းရင်မကျေနပ်ဘူးလက်မခံဘူးဆိုပြီးတော့ညင်းပယ်ကြ။ဒီတော့မိမိတို့ကရအောင်ပြုလုပ်တော့လည်းပဲခန္ဓာကိုယ်ကပင်မဆင်းရဲဒုက္ခရောက်ငြင်းပယ်တော့လည်းပဲတားမြစ်ရတဲ့အတွက်ကြောင့်ခန္ဓာကိုယ်ကပင်မဆင်းရဲဒုက္ခရောက်ဒီလိုဒုက္ခရောက်လာတာဘာကြောင့်လဲဥပါဒံကြောင့်ဥပါဒံရှိနေလို့အဲ့ဒီဥပါဒံဒီပင်လျင်ဒုက္ခဖြစ်နေခြင်းပဲဥပါဒနာဖယ်လိုက်ရင်ဒုက္ခဆိုတာရှိပါတော့မလားမရှိတော့ဘူးအဲ့ဒီဒီဥပါဒံကနေဖြစ်ပေါ်နေတဲ့ဒုက္ခကိုမြင်အောင်ကြည့်ရဥပါဒံကနေဖြစ်ပေါ်နေတဲ့ဒုက္ခမြင်အောင်ကြည့်ရမြောင်ကြည့်မယ်ဆိုတော့အခုဆက်စပ်ပုံလေးကနည်းနည်းတော့ခဲရင်ပါတယ်ပရိသတ်သမုပ္ပါဒေသနာတော်မှာဥပါဒံဒီ
ဘယ်ကနေလာလဲတဏှာနေလာလူချင်းနေတဲ့တာယာမှုကနေလာပြီးတော့အစွဲဆိုတာဖြစ်အဲ့ဒီအစွဲကြောင့်ပဲပြောဆိုပြုလုပ်ချက်ဘဝတွေဖြစ်ဥပါဒံကပုံပေါ်လိုက်သောကြောင့်စိတ်ဆွဲဖြင့်စိတ်ထဲမှာပေါ်နေတဲ့အရာတွေကနေပြီးတော့တွန်းပို့တဲ့အတွက်ကြောင့်ဟာလုံးပြောကြံကြံကြံတွေးဆိုပြီးတော့အရှိကြီးဖြစ်ကြအဲ့ဒီတော့ဒါဒီသဘောပေါ်လင်အောင်ဥပမာဇာလန်နဲ့ပြောမှရဥပါဒံဟာဘဝတွေကိုဖြစ်ပေါ်စေတယ်ဘဝကိုဒုက္ခပေးတယ်ဒုက္ခဘဝရဲ့ဒုက္ခဆိုတာဥပါဒံပဲဒုက္ခခေါင်းချုပ်ကြီးလို့ခုနပြောခဲ့ဘဝမှာဒုက္ခအကြီးအကျယ်ဆုံးဒုက္ခကြီးကိုပြပါဆိုအဲ့ဒီဥပါဒနဲ့ခန္ဓာဒုက္ခဥပါဒနဲ့ခန္ဓာဒုက္ခဒီဘဝမှာနမူနာအဖြစ်ပြောရင်ဒီအစိတ်ပေါ့အစိတ်ဆိုတာစားလိုက်ရင်သေမလားမသေဘူးလားသေတယ်အစိတ်ကစားရင်သေတယ်ဒီတော့ဥပါဒံရှိရင်ဒုက္ခရောက်တယ်ဥပါဒံရှိတဲ့အတွက်ဘဝဟာဒုက္ခအတိပဲအစိတ်တုံးကြီးနဲ့တူတယ်ဆိုပြီးတော့ဒီဥပမာလေးနဲ့မှတ်ပြီးဒါခဏနားလိုက်ပါဦးမယ်ပြီးတော့မှဒုတိယပိုင်းဆက်ပြီးဒီဥပါဒံရဲ့ပုံကိုပေါ်အောင်ဥပါဒံပြောက်အောင်ဇာလန်လေးနဲ့ပြောမှဖြစ်အဲ့တော့ဒါဒုတိယပိုင်းကလည်းအရေးကြီးတဲ့ပိုင်းတော့ရောက်လာပါပြီခဲ့ဒီတော့ခဏနားပြီးတော့နောက်ကြတော့မှပဲခဏလောက်ကြာမှပဲဆက်ကြတော့